ကျွန်တော်တို့နိုင်ငံရဲ့ဒီမိုကရေစီနဲ့သတင်းလွတ်လပ်ခွင့်ကိုဒါကတော့ဒီနေ့ချိုးပေါက်ကချင်းလျှောက်တာလို့ကျွန်တော်ပြောချင်တယ်ကျွန်တော်တို့ဒီနေ့သားပေါ်မှာကျွန်တော်ဒီနေ့ဆုံးတဲ့ကောင်းဆုံးကျွန်တော်တို့ရေးသားပေါ်မှာကျွန်တော်တို့လက်ဆောင်ဘယ်လိုလုပ်ရလဲဆိုတော့ဒီနေ့ကျွန်တော်တို့ကကောင်းဆုံးကျွန်တော်တို့ရေးသားပေါ်မှာကျွန်တော်တို့ရေးသားပေါ်မှာကျွန်တော်တို့လက်ဆောင်ဘယ်လို